မြမတဲ့လုပ်ငန်းကနေမြမစီပွားရေးကော်ပိုရေးရှင်း MEC ကိုရောင်းချထားတယ်။အလုံးမျိုးနဲ့စောရံပိုင်းအနောက်ရက်ကွက်မှာရှိတဲ့မိုးကောင်းတစ်ဆက်ဝုံမြင်းနေရအတွင်းမှာလာရောက်နေထိုင်တဲ့ကျူးကျော်အိမ်တွေအနက်နေအိမ်နှစ်အိမ်ကိုဇော်လန်လကွဲနေမနက်အစောပိုင်းကစတင်ဖယ်ရှားမှုပြုလုပ်ခဲ့ပါတယ်။အခုလိုဖယ်ရှားမှုတွေပြုလုပ်မဲ့အဆိုပါတစ်ဆက်မြင်းနေရမှာလာရောက်ကျူးကျော်နေထိုင်တဲ့အိမ်နောက်စုပေါင်း260ကျော်ရှိပြီးအဆိုပါအိမ်နောက်စုအလုံးကိုဖယ်ရှားမှုတွေပြုလုပ်သွားမှာကိုနေထိုင်သူတွေကစိုးရိမ်လျက်ရှိကြပါတယ်။ဝင်နှန်းတွေကိုအစားပေးတယ်။နောက်ဒီရဒီမှာရှိတဲ့အရင်ကျူးကျော်တွေကိုတို့ဒီအေးတာရတို့အေးဒုက္ခတို့ဘက်ကိုပေးတယ်။ဒါပေမဲ့အခုမားတို့ရှိနေတာက1990နောက်ပိုင်းမှာဖြစ်လာတဲ့ကျူးကျော်ပေါ့သူတို့ပြောတဲ့ကျူးကျော်ပေါ့သူတို့တတ်မှတ်ထားတဲ့ကျူးကျော်။အဲကျူးကျော်ဆိုတာကလည်းအပြင်ကနေပြီးတော့လာနေတာမဟုတ်ဘူး။အမားတို့စီကိုဒီဝင်နှန်းတွေရဲ့မိသားစုတွေကအိမ်အခြေအနေတချို့ဝင်နှန်းတွေကမိသားစုများတယ်။အိမ်တော်တွေပါကြအိမ်တော်တွေကွဲတဲ့ခါကျတော့ဒီလိုင်းငန်းလေးနဲ့နေလို့မရဘူးပက်လက်မြေလေးတွေပါတစ်လုံးဆင်းဆောင်နှလုံးဆင်းဆောင်ရာနေပြီးတော့အဲ့လိုမျိုးတွေဖြစ်လာတာအဲ့ဒါတော့ပင်စင်ရတဲ့ဝန်ထမ်းတွေကနေစရာမရှိဘူးအဲ့တော့ပက်လက်မြေလေးမှာလူကြီးကိုပြောပြီးဆောက်တယ်အဲ့ဒါကိုလည်းအဲ့သူတို့တစ်လုံးငန်းဌာနဆိုင်လူကြီးအသိတယ်မသိတာမဟုတ်သိတယ်သူတို့ခွင့်ပြုတာသူတို့ခွင့်ပြုလို့သာဒီလိုဖြစ်တာပေါ့တရားမဝင်ခွင့်ပြုတာသူတို့တရားမဝင်တရားဝင်တော့မဟုတ်ဘူးတရားမဝင်ခွင့်ပြုတယ်သူတို့သိတယ်မပြောတာအမှန်တကယ်သူတို့ကသာတရားဝင်တာတားမယ်ဆိုရင်အဲ့ကျူးကျော်ပေါ်လာစရာအကြောင်းမရှိဘူးပင်စင်ယူပါတယ်သိတယ်မလားတချို့ဆိုယာယီမှုတွေရှိတယ်ယာယီမှုတွေကအဲ့ဒီမှာဝင်ပြီးတော့လုံမယ်ဆိုလို့ရှိရင်ခွင့်ဆောက်မယ်ကွာအငားကောင်းပေးအဲ့တသိမ့်ပဲအဲ့လိုမျိုးသူတို့တွေကအဲ့လိုမျိုးတွေဆောက်ခွင့်ပေးတယ်ယာယီမှုတွေလည်းဝင်အဲ့ဒီဝင်နိုင်တယ်တက်လုံငန်းတွေညီမတက်လုံငန်းတွေဝင်နေနေပဲကျင်းတည်တဲ့ထောက်ထားပြပါဆိုရင်2010မှာ2010မှာဘုကခြေခံဥပဒေကိုထောက်ခံပြီးကောက်ွက်ပြီး2010မှာနိုင်ငံဆိုင်ရာရွေးကောက်ပွဲကိုဘုတွေမဲထည့်ခဲ့ပြီးနော်အဲ့တော့ဓာရီကဘုဘက်မှာဖြစ်ခဲ့တဲ့ကျူးကျော်တွေလိုခြေဓာခုရောက်ခုဆောက်သွားတဲ့ကျူးကျော်တွေမဟုတ်ဘူးဓာဒီမှာရှိနေတဲ့မိဘပြည်သူတွေကအခြေကျနေတဲ့သူတွေဖြစ်တယ်ကျူးကျော်လို့တတ်ခတ်လို့မတည့်တော်ဘူးလို့ထင်တယ်ပေါ့ဘုဘက်နိုင်ငံတော်အပိုင်းကနေပြီးတော့ဒီလူတွေကိုဒီနေရာနိုင်ငံတော်ရှိမှန်ကြီးဖြစ်တဲ့အတွက်ရွှေပြောင်းဖယ်ရှားပြစ်မယ်ဆိုရင်ဒီလူတွေအတွက်တာဝန်ယူပေးစီချင်မြေတော်၎င်းငွေတော်၎င်းတဲ့တော်ရပေါ့မြေဆိုရင်လည်းခုနကပြောတဲ့ကျမ်းမာရေးစီးပွားရေးလူမှုရေးနဲ့ဘက်ပေါင်းစုံကပြည့်စုံနေတယ်လို့ဖြစ်ရမယ်ငွေဆိုရင်လည်းသူတို့ဘဝတည်းရက်တည်နိုင်တဲ့ထိုက်တဲ့နဲ့ခါချင်းဝင်ဖြစ်ရဒါကိုလို့ရတောင်းဆိုကြအဆိုပါမြေနေရာမှာလာရောက်ကျူးကျော်နေထိုင်သူတွေကိုအရင်ကယာယီအိမ်တော်စုစီရင်ဧည့်စီရင်စတာတွေကိုထုတ်ပေးခဲ့ပေမဲ့လည်းပြီးခဲ့တဲ့တစ်နှစ်ခန့်ကစတင်ကမြို့နယ်အုပ်ချုပ်ရေးမှုကအစည်းအဝေးကိုပိတ်ထားလိုက်ပြီးဖြစ်တယ်လို့သိရပါဗျ။အဆိုပါသစ္စာဝန်မြင်နေရမှာမြမတက်လုပ်ငန်းကဝန်ထမ်းတွေနေထိုင်မှုဝန်ထမ်းတန်လျာတွေဆောက်လုပ်ပေးထားပြီးလက်ရှိဖယ်ရှားမဲ့မြင်နေရမှာလည်းဝန်ထမ်းတန်လျာတွေပါဝင်နေပါဗျ။ဖယ်ရှားမဲ့နေရာမှာပါဝင်တဲ့ဝန်ထမ်းတန်လျာတွေမှာနေထိုင်တဲ့ဝန်ထမ်းတွေအတွက်တန်လျင်မြို့နယ်နဲ့လှိုင်မြို့နယ်တို့မှာတိုက်ခန်းအစားထိုးချပေးထားတယ်လို့သိရပါဗျ။